不要你家里的爱人都来嘛了，这个不进那些，我进点大红了的，牙齿了家的，嗯，还不在那装嘛？没得，没得，可能我订不来嘛。跑不了几个的，连那不连？连的，宋老板呢？哎，阿龙，明个老板呢？明个老板呢？哎，牛大爷，哎呀，老板，明个老板呀？明个老板呀？他妈这个我没表表呗，安娜弟耶？谁谁表安娜弟耶？谁谁表安娜弟耶？谁谁表的？谁有钱？我比谁有钱了？阿爹妈。一对平时巴巴拉，那就是一件件抢手表子，一件表子，谁分那边啊？别妈妈辛苦了，辛苦了呀！是的，别妈辛苦。人家这天气不嘛，这这天气得有谁？谁帮助我们辛苦？谁也没算那么苦，努力没算多大，阿弟哦。阿张伯伯嘛，努力没算多大，都叫大路作业，那当十五，那十，那十一，那十二，那十三，不能的。Pazuri Ulu Sa. Maybe not. Pazuri Ulu Sa. Obi Sunday, you may think Ulu Bala. Do I get it? I can't take on Titi La Yahoo. Dear me, I mean. Tana Nero, Muedete, Dila Nero, Yoga De. Dila Nero, Yoga Miara Paja.他说：“有了那些钱，把油啊，他们留的地了，油了没没油了？地了没油，油干面了。地了干没油，油干干面的，底下的菜个菜的菜哪里啊？这些表菜了，等等伢们弄，就地皮也过地公子了，帮的，没拿着的，伢们的表了，没等等伢们弄，菜了，不离不菜。”没得多包家，爸妈不要的，好的啦。等你爷爷，等等奶奶，几年不我们生下来，还那个生的活了，咱们生的。生的。你那油路活了，咱们油那路。油路。你那油路活的，不要在俺家那么长。没生的路，不要俺家来生，生你把工作干。俺到提前的路，提前别起的路不？没了。一说路就那个没声音，阿龙来说没声音声音的，声音声音的，声音共鸣的，声音共鸣的，咋的？声音共鸣的，声音共鸣的，声音声音的，阿拉声音对不对？妹妹，有嘛个叫嘛？你爱一天熬一天熬的分黑夜了，黑夜熬的，阿平，我过了。行动啊，行动啊，爱一。奥森爷爷的，不记得的呢。两百出爷爷的，奥森爷爷的，阿宝坤爷爷的，阿坤爷爷阿江的。谁也没的，哎，谁也没的。阿多阿有没谁也没的。两个人没的不就没得的了？对，我哪管的？阿不归着阿了。哎，我表达不是那两个特别东北的给，东北话的。对，说的呢。咱家那在六百来块地啊，在六百多块的泥的家，我都没地方的，没办法的。那谁啊？那谁啊？不的，喏。阿多阿的是，我那阿是是农业的，土马土，不的喏。该后边啥的，啥物事啊？阿个卤蛋是啥？对，阿拉阿啥是也瓜，阿多阿是也，阿是是也，阿啥是也，阿都是也帮助农业的啦，菜农。八片多肉，三肉八片，三斤八片啊，三斤八片，那三斤几斤？三斤八片，七斤的，三啊三斤的地，油干的干的面的，干白干的晒的，开木鱼才干的，炒干的，不能嘛？油干片现在讲的呀个，不能阿西，那个汤牛的，没有汤牛西的，到那些有汤牛骨。跟谁孤独啊？阿江的啊，你啊，阿你怎么来的？你快来的，
ုဘယ်လဲတဲ့3ပါးလေး4ပါးလေးလည်းယူထောင်တယ်ဖြစ်မှာနော်ကံကြောင့်ယောဂဖြစ်တယ်အတိတ်ကပြစ်ဆုံးသွားတယ်စိတ်ကြောင့်ယောဂဖြစ်စိတ်ဆိုးတဲ့ကြီးဒေါသဖြစ်တယ်တွေ့ရတယ်ကျွတ်ပြုနော်ယောဂဖြစ်ကြောင့်တရားက4ပါးအဲ့ဒီ4ပါးကညုံကဲဆိုးရတာကခွန်ကြီး7ပါးပြန်ပါလို့ကြီးမားဝေဒနာခံစားတာလို့စီစိတ်များလဲဆုံးလိုက်မယ်နေအိမ်ကြီးလောင်းလည်းချေကျူးလို့ယောဂါဆိုတဲ့တရားရယ်ဘာတဲ့တရားယောဂါဆိုတဲ့တရားချင်းအကြောင်းတရားကဘာကြောင့်လို့ခင်ဗျားကြီးစေပါပြားလို့အမေဖယားတောင်းနော်အဖေဦးကြီးဦးလေးဘာကြီးပါလို့အကြီးကြီးကြီးလေးအကူအမဇနီးနဲ့ခင်ဗျားနဲ့တလုံးစားဘူးသူကျေးဇူးရှိသူတင်စရာမြင်စရာကြားစရာတရားဟောစရာဒီပုဂ္ဂိုလ်ရဲ့အပေါ်ပြမရင်အဲ့ဒီဘေးကြီးခံရတယ်မယ်လားဗျာကဲဥမာဆိုဖုံးတယ်လို့ဖုံးလိုက်တယ်လို့အဲ့ဒီဖုံးက story ကပြည့် memory ကပြည့်ပြည့်ပြီနော်ပြည့်နေဖုံးဖုံးဓာတ်ကိုထည့်လို့ရတာမရပါဘူးဗျာဒါကြပြန်လို့မပြည့်နေရင်ထည့်လို့ရဘူး story ကလည်းပြည့်ပြီ memory ကလည်းပြည့်နေပြည့်နေထည့်လို့မရထည့်ရင်ဘာလို့မဖြတ်တလိလို့ကလျာလို့ဒလီစီလို့လည်းအဲ့ဒါမှထည့်ရတယ်သဘောပါပြီနော်ပြည့်နေရင်ထည့်လို့မရဘူးထည့်ရင်ဖြတ်လူတွေလည်းအဲ့တိုင်းပဲပြည့်ပြည့်နေတော့ဒီကိုချင်းထဲလို့လည်းမရဘူးပါရတိတမောထဲလို့လည်းမရဘူးဒါရင်ပြည့်တာကအကုသို့ဘယ်ဒီပြည့်တာလို့လယ်ဘင်းထီရောက်ဟုတ်ပါဘူးလားလယ်ဘင်းကြီးရောက်နေတဲ့အကုသို့များတဲ့အတွက်ဒါကြောင့်ဘာစိတောက်တော့ဒုနာပျောက်ခြင်းနဲ့တတ်တယ်မပျောက်ဘူးချောင်းဆိုးတောက်တယ်မပျောက်ဘူးယင်ကျက်တောက်တယ်မပျောက်ဘူးဘာကြောင့်မပျောက်လဲခင်မုန်းကြီးစေပါပြမထားပါဟုတ်ပြီအဲ့ဒီခင်မုန်းကြီးစေပါပြမထားတဲ့ပုဂ္ဂိုလ်ကြီးခန္ဓာကိုယ်ရဲ့အကုသို့တွေကိုကလျာကလိစီဓလိလုံးနေဖြစ်မယ်အကုသို့ချင်းဖြစ်မယ်ဘယ်လိုဖြစ်မှာတောင်းပါမယ်လေတိတတ်တဲ့အရွယ်ကစားရဖြစ်သေးမတိတတ်တဲ့အရွယ်ကစားရဖြစ်သေးပြင်းမခဲ့တဲ့အဖြစ်တွေရှိရင်ခွင့်ပြုပါခွင့်လွတ်ပါခြေအေးပါခြေနဲ့ပါဆိုပြီးတော့ခွင့်တောင်းခွင့်ယူလုပ်လိုက်ရင်ခန္ဓာကိုယ်ရဲ့အကုသို့ရှိသေးလားရှိပါဘူးအကုသို့မရှိတော့တဲ့အခါဘာစစ်ထက်တယ်တောက်ပြီးရေတောက်တောင်ပြောက်ပြောက်ရအဘောပါလားဒါဆိုတော့အခုဒါလည်းစေတလူခံရတဲ့ပြိတ္တတွေခင်မင်းကြီးဆယ်ပါဒီလိုအုပ်စုဖွဲ့ပြီးတောင်းနိုင်ဘူးလားတောင်းနိုင်ပါဘူးမတောင်းနိုင်ဘူးဒီလိုတောင်းနိုင်လိုက်လို့ဘုန်းဘုရားစီမလာအခုခရီးပုဂ္ဂိုလ်တွေကပျောက်တာသဘောပေါက်လားဒါကြောင့်လူချမ်းမြေကိုဆရာကြီးကမှတ်တာလာရင်ဒီတိုင်းရော့အင်မပေးနဲ့ခင်မင်းကြီးဆယ်ပါဝါချတောင်းနိုင်ခိုင်းတောင်းနိုင်ခိုင်းပြီးမှဒီစီလေးပေးသုံးမသုံးနည်းပြောပြသုံးမသုံးနည်းသုံးချက်နောက်ကျတကားလေးပြောပြလိုက်ပေါ့နော်ပြောပြတဲ့အတိုင်းတော့ဒီညာလေးပြောပြအခုလုပ်ရမယ့်အလုပ်ကတခုပဲရှိတယ်။ခင်မင်းကြီးစင်ပါတောင်းမှန်းဘာလို့မှမလာလို့ခင်မင်းကြီးစင်ပါတောင်းမှန်းမပြင်းမတဲ့ပုံကိုပါလာချင်းပါပါပါမပါပါဘူးနော်အခုပြင်းမကြတာအာခဏလေးကနေရာတကားကိုဟုတ်တယ်မလားရက်ွက်လမ်းနဲ့လဲဆဲလို့ဆဲအော်လို့အော်အဲ့တော့အဲ့ဒီအပြစ်ကြီးကျေသွားရင်ယောဂကင်းပြီဒါကြောင့်ခင်မင်းကြီးစင်ပါတောင်းမှန်းရအောင်အာလုံးလုံးဝသိချင်တာအာယုယုတာကိုပြင်းမခဲ့တဲ့အပြစ်တွေရှိရင်ကြည့်ရပါကျင့်ပါပြပြပါလို့တောင်းပန်ကြရအောင်အားလုံးလိုက်ဆိုဗုဒ္ဓဗုဒ္ဓသေစေကဗုဒ္ဓသေစေကဗုဒ္ဓသရဟံရဟံသက္ကတာဝကသက္ကတာဝကမာတာပိတုမာတာပိတုဘုရုတ္တသာဘုရုတ္တသာဓမ္မဒေသကသဓမ္မဒေသကသကာယကဣမေတ္တဣမေတ္တဣမေတ္တဘာဂုဏာဘာဂုဏာအဟံဝန္တာမိသဗ္ဗတာသစ္စာဘုရားသစ္စာဘုရားသစ္စာဗုဒ္ဓသစ္စာဗုဒ္ဓယဟန္တာယဟန္တာသက္ကတာဝကသက္ကတာဝကမဟာတာဝကမဟာတာဝကအမေအမေအမေဘုကြီးဦးလေးဘုကြီးဦးလေးဘာကြီးပါတွင်ဘာကြီးပါတွင်ဘီကြီးကြီးလေးဘီကြီးကြီးလေးသကုအမသကုအမဇနီးတဲ့ခင်မွန်တဲ့ဇနီးတဲ့ခင်မွန်တဲ့ကလောစာဘူးကလောစာသူ Jesus ရှိသူ Jesus ရှိသူငင်းစရာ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 ကြားစရာကြားစရာတရားဟောစရာတရားဟောစရာသာတော်ပုဂ္ဂိုလ်သူမြတ်တို့ဤပုဂ္ဂိုလ်သူမြတ်တို့ဤအဘောနိုင်ဘောနိုင်ဘာယကံဘာယကံသစီကံသစီကံမနောကံမနောကံဤကံသုံးပါးတို့တွင်ဤကံသုံးပါးတို့တွင်ဤရဲ့ဖြစ်စေမဒီဝဲနေဖြစ်စေဒီဘဝဘဝအတိတ်ဘဝဘဝတိုင်းဘဝတိုင်းကဘဝတိုင်းဘဝတိုင်းကဒီမခဲ့ပါတော့ဒီမခဲ့ပါတော့ဒီမခဲ့သည်ရှိတော့ဒီမခဲ့သည်ရှိတော့
တော်မှာတော်ပြည့်တော်မှာပြည့်တော်မူကြပါတော်တော်မူကြပါတော်တော်မူကြပါတော်တော်မူကြပါရှင်ပြည့်တော်မူကြပါရှင်ပြည့်တော်မူကြပါရှင်နဲ့တော်မူကြပါရှင်နဲ့တော်မူကြပါအရှင်ကောင်းရှင်ကောင်းအရှင်မြတ်ကြီးတို့ဗျာရှင်မြတ်ကြီးတို့ဗျာယင်းနေ့အချိန်မှစ၍ယင်းနေ့အချိန်မှစ၍အင်းမူကြီးစေပါကိုအင်းမူကြီးစေပါကိုဘုံချဘုံချအောင်းလိုက်ရသည်အောင်းလိုက်ရသည်ကုသိုလ်ကံသနာတို့ပြာသနာတို့ပြာဘုရားတရီတော်ဘုရားတရီတော်မာလို၏ဘုရားတရီတော်မာလို၏တန်တန်အတိတိနာတန်တန်တိတိနာကယောရွေနေတော်ကယောရွေနေတော်ကိအောင်ရွေနေတော်ကိအောင်ရွေနေတော်ဆွေကဲရွေနေတော်ဆွေကဲရွေနေတော်56ဖြာ56ဖြာ58ဖြာ58ဖြာဒီယောဂသနာမန္တမြာတို့တိသနာမန္တမြာတို့တိပြပတ်တွင်ပြပတ်တွင်ရေမတင်ပြီးတကယ်တို့ရေမတင်ပြီးတကယ်တို့ဤစင်ရော့ကြဤစင်ရော့ကြဘယ်ပြောင်းရပါစေသာဘယ်ပြောင်းရပါစေသာရှင်မြတ်ကြီးတို့ဗျာရှင်မြတ်ကြီးတို့ဗျာအမိဒီယောဝေဝဇံတို့တော်ကိုယ်တော်ကောင်းဝိနတ်တတို့မဟာဒေဝဝန္တတရားသူဟိတေကာယောအမိဒီယောသောကဝိနတတုသောကဝေပြောက်ပါစေယောကဝိနတတုယောကပြောက်ပါစေဘောဓတယဘိကတိယကတိအနေကတိယုတ်ကြကတိသုဟိကတိမြမရကတိငါလိုရင်းကြပါစေသူခိဘဝချမ်းသာတဲ့ဘဝဆိုင်ပါစေဒီကာယုကိုဘဝအတ္တယကြောစီကြပါစေကောင်းတတိဘုရားရှင်ရဲ့ဆင်းရဲဝိဇိတန်ကြီးသုံးရင်ဝိဇိတန်ကြီးပဲပြောင်းမယ်တမန္တဆန္ဒပို့ရင်တမန္တဆန္ဒပြောင်းမယ်စေတနာနာပို့ရင်စေတနာနာပြောင်းမယ်သင်းသုံးလို့ပြတ်ပုံပြောင်းနေစေသုံးနည်းဘုမိုးရဲ့သူတယောက်ကပြောပါတယ်နော်အဲသူပြောပြတဲ့ဒီရှာနာထောက်ရင်ရေချောင်းစုပန်းသာယူရအစက်ကောင်းရေမနာစီတို့တွေ့လို့ချောက်ကကင်းစားအသေးဆုံးဘုရားကျင့်တယ်ပြေကြောက်တာစပြတ်ပုံလေးဒီအစစ်စစ်ပြုတ်တာဒီလေအဲ့ဒါလေးဒီရှာတာပါဟုတ်လားမှန်တယ်လို့ကောလို့ဒီနေ့လေးကိုပြေးထားတယ်နော်ဒီနေ့ပြေးထားအားလုံးဒီနေ့ပြေးတဲ့အကြောင်းပြောလို့ခါလာလို့ခါမှခါပဲဒီစီးတယ်လို့ပြောနော်ဒီနေ့ကိုလေးစိတ်ထားဒီနေ့ပြေးထိုင်ရတဲ့အကြောင်းရင်းကစီးဆုံးတဲ့ချိန်မှာလေဒီနေ့ပြေးပြီးတော့မှခုနခါလာစပြတ်ပဲနော်ခါကြီးသောဘီအောင်တို့ညောက်အောင်လို့နော်ဘယ်မှာပဲဖြစ်ဖြစ်ကိုယ်မှာပဲဖြစ်ဖြစ်စေတော့ရင်ဒီမျိုးကိုပြီးတော့အောင်နော်စေလီမတုံးရင်မစေတော့မတုံးဘူးလို့ရင်ရှင်းပြပါမယ်စေတော့မတုံးရင်၃သိရှိပါတယ်ပထမအုပ်တော့သင်းရလက်လေးရောစေလီဖြတ်ပြီးလက်လေးနှစ်ချက်ကိုပူအောင်ပို့စေရပုတ်လေးလက်ထက်ပြီးတော့ပူအောင်ပို့ပို့ပြီးတော့ချူရဲချိန်မှာလက်ပုံတန်လေးကလက်ခုပ်လေးထားမယ်လက်မလေးကဘေးကိုပဲတို့မျိုးလေးနော်ဒီမျိုးလေးပို့ချူလိုက်ပြန်လိုက်လို့လည်းပြောင်းလက်ခုပ်လေးတက်မှာပေါ့ဗျာအားလေးနဲ့ချောင်းပြောင်းရှင်မယ်နော်အားလေးနဲ့ချောင်းပြောင်းရှင်မှာဒုနာရာခါနာရာဇကြောတက်တာအမှုကျွတ်ညက်တာအစာပြောက်အားလေးနဲ့ရှင်မယ်ဆိုရင်ကြောက်ကမှာကြောက်တယ်တာသေးချိန်မှာကြောက်တယ်တာစီလန်းကြောက်မှာကြောက်လေးတယ်တာအစာပြတ်တယ်အကြောက်လေးကြီးကအောက်ကိုကြောက်လို့မုံလေးပေါ့နော်ချောင်းလေးများစုအောင်ရှိဦး၃လင်းကားကချောင်းစုပါပြီဆိုရင်လက်ကပူပါလေးကိုကုန်လေးဆွဲချောင်းမယ်နော်ကုန်ကျော်ရန်တက်တဲ့လူလေးကိုကြီးပေါင်းပြည့်တဲ့လူလေးကိုပြေဝအောင်အဲ့ဒါတော့မဟုတ်ဘူးစင်ပေါ့ဒုတိယပစင်းကကျတော့လက်လေးရောစီးလေးထက်ပြီးရင်သူကကျတော့ရှူအောင်မဟုတ်တော့နော်လက်လေးကိုတစ်ချက်တစ်ချက်ပေါ့လက်မလေးရောပေါအောင်ပေါ့နော်ဒီလိုမျိုးလေးဒီလိုလေးနော်လက်မလေးရောပေါအောင်ပေါ့ဒီလက်မလေးကနားနောက်ကခြံလေးရောပုံမဲ့လက်လေးနဲ့ဖက်နဲ့မေးပြားလေးရှိနားကျောပါကျောပေါအောင်ပေါ့နော်အဲ့လိုဒီအားလေးနဲ့ပြီးကိုယ်အဲ့လိုနားကျောပါကျောပေါအောင်ပုံမှာနားဦးတာနားလေးရာနားကြိုက်တာနားကြည့်ယူတာနားနေထွက်တာနားမှာရှိတဲ့ဝင်တာတွေကောင်းကောင်းသက်သာပြောင်းပြီးပြီနားနောက်ကိုပုတ်ပြီးပြီးဆိုရင်လက်လေးနဲ့ဖက်ကိုပြန်ပုတ်ပြီးတော့မျက်လုံးလေးမိတ်ပြီးမျက်နှာတွေပုံမဲ့နော်မျက်နှာဖြစ်လို့မျက်နှာတွေပုတ်ချမှာနော်မျက်နှာပုတ်တဲ့ချိန်မှာတော့ကျွန်တော်ဖက်မိတ်ကတော့မျိုးလို့မရဘူးအကောင့်လို့ဆိုတာကအိမ်မှာပြန်လေးလို့ရတယ်နော်မျက်နှာပုတ်တာကမျက်နှာမှာရှိတဲ့တင်းလေးတွေဝက်ချံလေးမဲကြောက်ကြီးဆက်ပြောက်ကြီးမဲဆက်ကြီးအစားပြောက်ပါတယ်တခြားလေးအဲ့ဒါလေးနဲ့လက်ကောင်ချင်းချင်းပြန်ပို့ပြီးတခြားလေးမျက်ခွန်လေးမျက်တောင်လေးပို့မယ်ဆိုရင်ပါဝါသမားစုပါဝါကြရတယ်ဒန်တိန်ကြီးမျက်သားပြတ်တာလေးမျက်လုံးထဲမှာရှိတဲ့ဒီကအဲ့ဒီရပောင်းပဲမျက်ကြီးကြရတယ်မျက်လုံးကဒါတော့လည်းဒီမနဲ့ကြီးနေပါလိမ့်မယ်နော်ဒီစီကမျက်လုံးပတ်စုံတော့ရန်ကောင်းပါတယ်နောက်ဆုံးသစင်းကလက်ညှိုးလေးတော့စီးလေးထက်ပြီးရှာပို့ရမှာနော်အဓိကကတော့
ကိုယ်ဆောင်တယ်ကျွန်တော်ရှာဖို့လုပ်ရအောင်ဘူးဒီထဲမှာပါတယ်ဆိုတော့သူပြောပါဒီစီးလေးကိုယ့်ရဲ့မိသားစုဝင်ထဲမှာယူရဆိုတော့ကိုယ်ဆောင်တယ်ရှိရင်တော့ရှာဖို့လုပ်ရအောင်နော်ရှာဖို့တာကဘာတွေပြောက်လဲဆိုရင်တော့ရှာဖို့တာဆိုတာကတော့ဖန်းနာရေးတမားလေးတူတူစီတူကြောက်ကက်ပြင်စာအသေးဆုံးတာဆိုပြောက်ပါလေ US က၄ဘက်နာကောက် ABC တကုတ်ရှာဖို့တာနဲ့ပြောက်တယ်နော်မွေးရပါသူပြင်စာတီးကိုပြောက်တယ်အဲကြောင့်မလို့ရှူဆိုရင်အားလေးနဲ့ရှူမဲ့ပို့ဆိုရင်အားလေးနဲ့ပို့မယ်နော်အကုန်လုံးလည်းပဲတတိယလာတာဖြစ်တဲ့အတွက်ဒီမှာလေးခဏခဏပြောက်ပါဦးနော်ဆိုခါးလေးမှတ်ထားမယ်နော်မျက်မှန်ပါလို့မျက်မှန်လေးပို့မယ်နော်ခါလိုက်တော့ချက်ရတယ်ဒါကဒီကပ်တန်ကြီးလေးတခြားရှူမယ်နော်